ကျွန်တော်108ပေါင်ပဲရှိတာနော် regional တက်တုံးကပိပိသေးသေးမဲမဲကျုပ်ကျုပ်လေးအခုတော့လေဩကျွန်တော်တို့ကွာလာရင်အသက်မတိမ်းမင်းနေပါပဲအခုကျတော့လေចောင်းသားဟောင်းကြီးတွေဖြစ်နေနော်အမိចောင်းတော်ကြီးအတွက်ပြန်ပြီးတော့ဟိုတိတက်ရတဲ့အရွယ်တိတက်ရတဲ့စိတ်ထားတွေနဲ့ပြန်ရှင်သန်နေကြပြီဝမ်းသာစရာပါဗျာအားလုံးကျေးဇူးတင်ပါတယ်စကပြူကောလိန်နော်အားလုံးကျမ်းမာချမ်းသာကြပါစေလို့ဆုတောင်းမေတ္တာပို့သပါရစေ။ကျောင်းနဲ့ပတ်သက်တဲ့သတင်းလေးတစ်ပုဒ်နဲ့စတင်ပြီးပါဗျာစီ။နာတရဆင်ပြပစကားပြောတခဲ့ရင်လူလေးပြောပြလိမ့်မယ်ကိုဘယ်လူဖြစ်တာသူဒီဆုံးမောင်အချစ်ဆုံးရေ Library ဒါစကားပြောတခဲ့ရင်လူလေးပြောပြလိမ့်မယ်ကိုဘယ်လူစောင့်နာသူဒီဆုံးမောင်အချစ်ဆုံးရေကြောက်ခွေးရတော့ပျော်ရွှင်နေကြောက်ပြီးရမနောရင်မသွေးတရက်လောက်မတွေ့ရရင်မဘဝမကြဒုက္ခပဲမြည်တစ်ချက်လောက်ကြည့်ဖို့ဒီခွင့်ကြီးတစ်ဖက်သက်ချင်းရဲ့ဖီလီလီညီယုံချင်းယုံရင်ခုံသွားပြီးအဝေးကနေပဲတိတ်တိတ်ချလို့အာစီဒါစကားပြောတခဲ့ရင်လူလေးပြောပြလိမ့်မယ်ကိုဘယ်လိုလိုက်တာနာတော်လိမ့်မယ်အဖို့မဆုံးသူတွေကိုသူတည်ဆုံးမောင်အချစ်ဆုံးရေကြောက်ပြည့်တို့ရှိပါမည်ကြောက်ပြည့်တို့ကိုမြန်စီအမြင်နဲ့တွေ့မှပြေသာရတော့ကိုဘဝရဲ့ချီတီအာနေတဲ့နဲ့မိုက်တွေ့ငီးတစ်ဖက်သက်ချီရဲ့ဖီလီလီမိရတဲ့ကောင်ချီရဆုံးဟောင်းချစ်တဲ့သူရဲ့ရင်လီပဲပေါ့ကံလူလေးပြောပြလိမ့်မယ်ကိုဘယ်လူဆွေးတာသူတည်ဆုံးမောင်အချစ်ဆုံးရေမိကြီးပါသူတို့လေးတွေပြောပြလိမ့်မယ်သူတို့လေးတွေမိကြီးပါသူတို့လေးတွေတည်ချလိမ့်မယ်Thank you ပါ ចောင်းသားចောင်းသားပဲเนาะပျော်စရာကြီးဒီလိုစမတာပဲ